ပိုလန်နိုင်ငံရဲ့ချင်းဝင်တဲ့စံပြအမိုက်တွေကနေ CNG ဓာတ်ငွေထုတ်လုပ်ဖို့ကိစ္စပြည်တော်စုလွှတ်တော်ကိုအဆုံးဖြတ်ယူဖို့တင်ပြထားတယ်လို့ရခိုင်မြို့တော်စီပင်သားယာယီကော်မတီပအဝန်ကျင်ထင်းသေးရင်နဲ့တန်ရှင်းဌာနဌာနမှဦးချိုထွန်းအောင်ကပြောပါတယ်ပြည်တော်စုလွှတ်တော်ကိုဦးတည်ထားပြီးပြည်တော်စုကိုဦးတည်ရတာကဒီကရလာကဦးတည်ထားပြီးတော့ဒီ18ရက်နေ့မှာတို့ပြည်တော်စုလွှတ်တော်မှာတို့တော့ပြောပါမှာရှင်းရပါမှာတကယ်လို့ခွင့်ပြုတဲ့ရခဲ့တယ်ဆိုရင်ဒီတိမေလာတော့တို့စနိုင် project ကလာဒီဖြစ်ပါပြည်တော်စုလွှတ်တော်မှလွှတ်တော်အမတ်တွေရဲ့မေးမြန်းမှုတွေကိုဖြေဆိုပြီးတဲ့နောက်မှာတော့သဘောတူညီခဲ့လို့ရှိရင်ပိုလန်အစိုးရနဲ့စာချုပ်ချုပ်ဆိုပြီးလုပ်ငန်းတွေစတင်နိုင်တော့မယ်လို့လည်းသိရပါဗျ။အဲ့ဒီစီမံကိန်းကိုအကောင့်ထဲပို့ဖို့ပိုလန်အစိုးရရဲ့ချင်းငွေယူရိုတန်90ကိုအတူနှုန်း 3.3% ခန့်နှုန်းဆိုင်းငံ့ကာလ9နှစ်အပြင်ပြန်ဆက်ရမယ့်ကာလ62နှစ်စုစုပေါင်းချင်းငွေပြန်ဆက်ရမယ့်ကာလ68နှစ်ကြာရှိမယ်လို့လည်းသိရပါဗျ။လုံဆောင်ရမယ့်လုပ်ငန်းအစီအစဉ်ကတော့တရက်ကိုအမိုက်တန်ချိန်1900ပိုလန်အစိုးရနဲ့ပူးပေါင်းပြီးတော့မိသိန်းတန်ွေထုတ်ယူမှာဖြစ်ပြီးအဲဒီကနေတဆင့် CNG တန်ွေအဖြစ်ပြန်ပြောင်းလဲမယ်လို့လည်းသိရပါတယ်။ကျွန်တော်နိုင်ငံရဲ့အခြေအနေကဟိုတော့ CNG ကိုပေးနိုင်တဲ့စားတာတော့ LNG ပါပဲ။ဒီလိုနေတာဖြစ်ပါတယ်။အဲဒီအတွက်ဒါကိုကျွန်တော်ဖောက်ကူဖြစ်တဲ့အနေနဲ့ကျွန်တော်ဒါကိုဖြည့်ဆည်းပေးနိုင်မှာဖြစ်ပါတယ်။ရောင်းမြို့မှာပြင်းပြအဖြစ်တရက်ကိုအမိုက်တန်ချိန်2500လောက်ရနေပြီးတော့မိုးရင်းဆိုရင်တန်ချိန် 2,900 လောက်ထွက်ရှိတယ်လို့လည်းသိရပါတယ်။အဲ့ဒီအမိုက်တွေကိုထိန်ပင်အမိုက်ပုံမှာတန်ချိန် 1,500 စုပုံပြီးဒဝဲကြောင်မှာတော့တန်ချိန် 1,000 စုပုံတာဖြစ်ပါတယ်။အဲ့ဒီ CNG ထုတ်လုပ်မဲ့စီမံကိန်းကိုတော့ထိန်ပင်အမိုက်ပုံမှာပြုလုပ်သွားမယ်လို့လည်းသိရပါတယ်။ရခိုင်မြို့တော်စီပင်သားယာယီကော်မတီကနေပြီးအရင်ကလည်းအမိုက်ကနေလျှက်စစ်ထုတ်မဲ့စီမံကိန်းကိုလုံဆောင်ခဲ့ဘူးပေမဲ့အခက်အခဲမျိုးတွေကြောင့်ဆက်မလဲပတ်နိုင်မဲ့အရှုံးပေါ်နေရတယ်လို့ရခိုင်တိုင်းစင်းစစ်ချုပ်ရဲ့အစီရင်ခံစာထဲမှာဖော်ပြခဲ့ပါတယ်။ဒါပေမဲ့အခုကတော့အမိုက်ကနေ CNG တန်ွေထုတ်ယူနိုင်ဖို့ထပ်မံကြိုးစားနေတာလည်းဖြစ်ပါတယ်။ကျွန်တော်သတင်းတော့ဆိုသူအောင်ပါ